ซีซีตะลงไปแล้วไอ้ซีซีจอง15นาทีนะคะ10นาทีนะคะซีอ่ะถ่ายได้เนี่ยยอมไม่อ่ะเนี่ย
သူကလည်းအဲ့လိုအိတ်တာမှာဒီလိုရှေ့ရပုံလေးတော့တော့ဒီလိုအိတ်ရမိခင်ခေါင်းလေးတွေဆင်တာဘေးနာလားထိုင်ကြောင်းသူဒီရိုးနဲ့အိတ်ရင်းနေတော့ဒီပြည့်အမမာထိုင်မှန်ထိုင်မှန်များတော့ဒီတင်ရိုးနှစ်ခုမှာလေအဲ့လောက်ကြက်ပြားဝိုင်းလောက်ရှိတဲ့အဝိုင်းကြီးဖြစ်ပြီးတော့အရေးကြီးမှုကြီးနဲ့ပေါက်တော့ဖက်အဲ့ဒါဆရာလေးဘယ်လိုလုပ်ရလဲသူဒီလိုထိုင်ပြီးတော့လည်းအိတ်ရထိုင်လည်းမထိုင်နိုင်တော့တအားနာနေလို့ဆိုတော့ဒါမဲ့အေးအဲဘုံမီးဘူးဘုံကဘာလို့ဘေးပါညာလို့ဘာအဲ့လိုလည်းမီးဘူးအဘလိုလောက်ရလဲဆိုရေကူးတဲ့ဟိုခွေးလေးလေဒီဒီပုတ်ထုတ်ပြတာဘာပေါ်လဲအသက်ကဘောခွေးလေးလေဟိုရေကူးတော့အဲ့ဒါလေးကိုဝဲဝဲပြီးဆရာလေးကုန်းဆောင်ဘာဘာလို့လို့လေးနဲ့သူ့ပေးထိုင်တော့အဲ့ထိုင်ခွေးလေးလွတ်အဲ့ဒါလေးလည်းရအောင်လို့အိတ်တာမောလာလို့ရှိရင်ဘာလို့ပေးလဲအဲ့ဒီပထမကာရမိုက်ထိုးစီပေါ့အဲ့တုန်းကတော့အခုတော့သုံးသေးတာမသုံးသေးတာအဲ့ဒီစီလေးထိုးလိုက်တယ်ဆိုကမောစီစီပေါ့အဲ့တော့ဆိုညာတော့အဲ့ဒီကိုသေးနဲ့မရတော့သူ့ဒီအဆက်ကလေးစားတဲ့တောက်စီလေးနဲ့အဲ့ဒါလေးနဲ့ပဲထိန်းသွားတယ်နောက်ပမာစီရလူတို့နဲ့ဘာလဲကမုံမောင်းတစ်ထောင်ဆိုတဲ့အမောစီလေးနဲ့အေးအဲ့ဒါလေးတွေလည်းပဲထိန်းသွားတာမောလာမောလာဒါပေမဲ့သူကလေဆရာလေးရဲ့တပီးတော့ခဏကိုကတဲ့မသာဆုံးနဲ့ဆိုတော့ရေမွေးပြောပြောလေးဝယ်လေဟာအဲ့ပြောပြောလေးမှာချက်တော့ဘက်တော့ဒီဘက်တော့ဒီမှာနည်းနည်းလေးဆိုတော့တိတ်ပြင်းပြင်းလည်းမကြိုက်ဘူးလေဆိုအဲ့အနံ့လေးနဲ့သူ့အနံ့လေးပေါ့နောက်သူ့ပေါင်းရင်းမှာဒီလိုခုံလေးမှာသူခံနိုင်တဲ့အနံ့ပန်းလေးတွေထိုးတာပဲသူကအနံ့နံ့နဲ့ပြောမိုးလေးလာရင်သူ့ကိုတစ်နှက်ခါစနိုးလိုမျိုးလေးတွေအပေါ်ပိုင်းပေါ်တော့လူပြရသူဒါဝကြည့်ကြည့်ရပြီသူဒီသူ့စိတ်ကလေးလွတ်အောင်နေသွားပုံလေးဒီမကောင်းပြီးတော့ကိုယ်ပြတ်နေတာမှန်တချို့ဆိုဆရာလေးကိုဟိုတချို့ကပြောတယ်လောကလူတွေကလည်းအထင်မြင်နေမျိုးမျိုးရှိတယ်ဆရာလေးမျိုးကြီးအဲ့လိုခိုးလိုက်ခိုးလိုက်နဲ့အဲ့လိုရုပ်လွတ်နေသွားတာဟိုလေတရားသက်နဲ့နေကြတာလေပုံဝင်နေတာကျေရလမှာကိုရရမှာလေတရားသမားဆိုတော့သူနဲ့တခါတည်းလက်နေချင်းဆိုင်ပြီးတော့သူကတရားတွေဟောတယ်တပီတော့လေးနဲ့ညသူတို့ကြတော့တမားလေးနဲ့ဆိုတော့ရွှေလူကုံဘုရားမှာရောက်တယ်ရွှေလူကုံဘုရားမှာလေရွှေလူကုံဘုရားကြီးရတယ်ဟောပွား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 တယ်အမုံလေးရွှေမုံလေးရွှေမုံလေးအဲ့ဒါနဲ့တပီတော့ခန္ဓာကိုယ်တပီတော့ပြောင်းကြည့်တော့တပီတော့ခန္ဓာကိုယ်လည်းမအမုံလေးအမုံလေးအမုံလေးဩသူအမုံလေးမြင်နေတယ်ပေါ့တမားလေးတွေအားလုံးကအမှန်တော့ဓာတ်မုံလေးပေါ့သူကကုဒုကံကိုကုဒုကိုအာယုံပြုတော့ရွှေကုံဘုရားဘုံပေါ်တာပေါ့သူကြည်လူရနေအောင်သူအာယုံပြုတော့အဲ့ဒီပုံပုံသူခန္ဓာကိုသူပြန်ပြီးတော့ခန္ဓာမှာတခါလေရွှေမုံလေးရွှေမုံလေးအသူတရားလေးတွေတခါတခါနာရအောင်အဲ့ဒီလိုနဲ့နေရနေတော့ကုယုံကိုလေကောမယုံကြီးလေးကိုတခါတလေညာဆရာလေးကလည်းခွေခွေလေးသူ့ဘေးနားမှာနေတယ်လစ်ဆိုကုယုံကလွတ်သွားတယ်ဆိုတုံမုံလေးလဲသွားအမလင်ကဒီပါအောင်တလုံးမပြောဘူးတော့အယုံကလေးလဲသွားတယ်လို့ဆရာလေးကလည်းဖြတ်ဆိုပြန်လုပ်ပြီးဖွင့်ပြီးကမ္ဘာကနေပြန်ပြန်ထူလာခဲ့ဘူးကိုလည်းပြန်ရည်တယ်အယုတ်ပြုတ်လို့တော့ပြစ်ကြလာတာပြီးပြန်ပောက်တယ်သူကလည်းအဲ့လိုရုံ့လွတ်တယ်ဆိုတော့ជីနူးနေတာတခါတခါပြောဆီယန်ကြီးတဲ့အိမီနာလူကလည်းပြောတာမကြည့်ဘူးတော့စိတ်ထဲမှာကတော့မျိုးထင်ပါအမိုးလို့အားကိုးတာမဟုတ်ဘူးလေတဲ့တပီတော်လာကြည့်ပြီးတရားယူရမှာတဲ့တပီတော်လိုပဲသူတို့နာရအောင်ပဲဒီလိုယောဂနေဖြစ်အောင်လို့ဆိုတော့သူတို့လေကြည့်ပြီးအဲ့လိုတံခါးယူရမှာကတရားစီပဲဂိမ်းနေရလေ။အော်သူနှလုံးသွေးလေးမှန်လားလို့ကိုကတော့နှလုံးသွေးမှားတယ်။ဒါကနောက်တစ်ခါဒီလည်းရောဆရာလေးတို့ကမြို့ပေါ်ဒီတုန်တင်းမြို့ပေါ်အေးလေးဆိုတော့ယူရဘက်ကကလေးမလေးတွေကအလုပ်လာလုပ်တယ်လားတဲခုတာပေါ့။အိမ်ကဟိုပစ္စည်းရှိမချမ်းသာပေမဲ့လို့လူတော့ပြောတယ်။အမျိုးပြောတယ်။ဟိုဧည့်တယ်ပြောတယ်။လာတော့အဲ့လိုလေအလုပ်လာတဲလို့ကြတော့လေကို့အိမ်မှာတော့ကျေးဇူးရှိတယ်ဆိုပြီးတော့ပြန်လာကြတယ်အမိုးကြီးကကျေးဇူးရှိတယ်တဲ့သဘောနဲ့ပြည့်တယ်။မွေးဒီလိုအိမ်မကောင်းတော့လာကြည့်မယ်ဆိုပြီးတော့ဆရာလေးကလည်းပြန်မနဲ့ဒီလားစင်တာမဲ့နဲ့ကြည့်နေရတာမိချီနေပြီဆိုပြီးတော့ဒါပြီးတော့ဝိုင်းဆောက်ဆောက်လို့ဆိုလာတာဆရာတော်ကလည်းအဲ့တော့ပြီထော်မှာအဲ့တော့ဝါဆိုတယ်ဝါဆိုတော့ဘယ်လိုလွတ်တယ်အောင်လို့လဲအမေကမကြည့်နဲ့သမီးတဲ့သွားတယ်အခုဆရာတော်ကကြုံတော့ကြုံနေတယ်တရားသွားချင်းကြီးတဲ့တရားစကားရှိတယ်လေသူ့ကိုပြုစုမဲ့လို့တရားစကားကိုလွတ်တယ်ဆရာလေးအမေကလေအဲ့တော့ကအဲ့လိုလေပဲသူသိတယ်ဟာရှိရှိတော့ဒီရုပ်ကသူ့ကိုဘယ်လောက်ထိတံပြောင်းပေးလဲပဲပြောဆိုရုပ်ကိုအလွတ်ယူတယ်တော့အဲ့ဒီလိုဖြစ်လာတဲ့အခါကျသူကျင့်လာတဲ့အကျင့်တွေကသူကရုပ်ကိုအလွတ်ယူတယ်ဒါပေမဲ့အာယုံတော့မလွတ်ဘူးဘုံမလွတ်ဘူးဆိုတော့ဆရာလေးသိတယ်ဒါပေမဲ့ဘုံမလွတ်ဘူးဆိုပေမဲ့သူဒီဘယ်ဘုံလေးအာယုံပြုတယ်လို့ကြည့်လိုက်တော့တနည်းတနည်းသူကဟိုအဲ့ရလို့ရမယ်ဖြစ်ဖြစ်အတိပေါ်လာတဲ့အကျင့်ကိုဆုံးတယ်အဲ့ကိုကြီးကကြွားလို့ပါကိုယ်ကငရမ်းပြောနေတော့မှဆုံးကြမယ်သူ့မဲ့သူစိတ်ကအဲ့ဒါပဲရှိတယ်။နောက်အဲ့ဒီတော့ကလည်းကောင်းကောင်းကုသိုလ်ကတူတာ
တပည့်တော်ကဒီလားရှင်ဝင်တဲ့အိမ်မှာပြန်နေရတော့ကိုမိုးကလေလူဝှချွတ်သွားမှသိဆိုရင်တခါခါလဲစိတ်ကပေါ်တယ်မထူးပါဘူးအာရဘာရဝေရှာပြီးတော့ဒီမိကလေးကိုသူ့ရုပ်တက်တာအောင်လုပ်ပေးခြင်းနဲ့ဒီဝှကိုချွတ်ပလိုက်ခြင်းအဲ့ဒါကိုမိုးကသိချွတ်မှဆိုလို့လေပုံပုံတလဲလာလိုက်ကိုမိုးရဲ့တပည့်တွေကိုအခုဦးပညာတို့ဦးဓမ္မတို့နောက်ဆရာကြီးတွေတို့ညာနာတို့အဲ့မဲ့ရှိသေးတယ်ပေါ့ဆရာကြီးတို့ဒီစာကြည့်လာတာတိတယ်ရဟန်းသီလာရှင်ကအိမ်ကိုလေးဘက်တခါတော့ဝင်ထွက်ဝင်တော့တော့လာဆုံးတာဒီရောသူ့ကိုပြုလို့လာခဏခဏဆုံးချက်ကသူကပြီးပြီကိုကြည့်တာနောက်တော့အိမ်မက်လေးနဲ့မိအောင်ကရန်ဒီအာယုံထဲမှာနေတော့လေဒီအဲ့ဒီစိတ်ပဲခဏလေးနဲ့ပြောတယ်ဆရာကြီးရေညလုံးကပြီးတော့ပျော်လိုက်တာပုံပုံနေကြားထဲမှာအိပ်လာတာစိတ်ချမ်းသာလိုက်တာအမှန်တော့သူ့ရုပ်ကြီးကတော့လို့ကြည့်သူ့အာယုံရုပ်ဥပါဒဏ်ရုပ်ကကောင်းသောအဆွဲနဲ့ကောင်းသောနေရာကိုပဲအာယုံကြည့်လို့ဆိုဆရာကြီးကမျိုးစိတ်ချမ်းသာကိုတို့အခုဆိုအာနာပါဒံဇံနဲ့တိုင်အာယုတိနမိတ်တွေသူ့မကောင်းဘူးကြမ်းတမ်းတယ်လေရုပ်မျိုးမျိုးတွေပေါ်တယ်သူကအဲ့လိုမျိုးရှိတော့ရုပ်ပါလည်းသုံးရှိတော့ပြီးတော့အဲ့ဒီလိုတီးနေတော့တိကျတော့သူချုပ်ပေါ်နီးလာပေါ်လေဟိုလားမရှိမယ်အလားမရှိသရှိတော့ဒါလည်းမောတာမောတာမောကကြာကြာဟောက်ဟောက်ရည်လည်းတပြည့်တော့ဘယ်တော့များချုပ်မလဲဘယ်တော့များချုပ်မလဲအဲ့လိုမျိုးစောင့်ကြည့်နေရစောင့်ကြည့်နေရအဲ့ဒီနေ့တော့သူအဲ့ဒီชูยชูยชูนะกูละซีลิเวไตดิมุโดกูทันจิอ่ะวะดิดิวีรนาเนี่ยเนี่ยโลกิเตียวกูบ่ามาไม่หลุดตาเนี่ยกูทันจิอ่ะวะพี่อมอลีเนี่ยเนี่ยสิลาเสียเรียกวีเตะเตะวีมุวีรนาเนี่ยกูก็ทันดิกูรู้ยันมาแล้วโอเคไม่รู้จะตกดิกูอ่ะไอ้หลุดกูก็เลยเข้ามามาเลยโหกูมาอธิษฐานเลยอ่ะแล้วพี่ก็เบี้ยดิเลยคงว่าเสียเรียกกูชื่อเลยเนี่ยลีโดดๆรู้สึกไม่ทันได้อยู่ပဲရောဂါဖြစ်နေတယ်ပြောနေတာအမိုးအမိုးတည်တော့မှကြည့်ကြတယ်နေလာကလေးဟိုနဲ့သူလည်းတည်းတယ်ပဲဆိုတာပဲတင်မဲ့တည်တော့ကိုအမျိုးလုံးကိုတည်နေတာပေါ့အဲ့ဒါနဲ့တပည့်ကလည်းမနေဘူးကိုကလေးကရွာဘက်ကိုပေါ်လာတာအမအိမ်မှာထားပြီးတော့ဘိန်းလုံးဆရာနဲ့ပြောတာကိုကလည်းဘိန်းလုံးနဲ့အင်္ဂလိပ်ဆေးကိုတစ်ခုညက်ပြီးတော့ကြာအဟောရောင်လာတဲ့ကိုကလည်းခက်မဖြစ်ဘူးပေါ့ဒီအင်္ဂလိပ်ဆေးနဲ့ဆိုလို့ရှိရင်ဟိုကြာတယ်ပေါ့မပြတ်တတ်ဘူးပေါ့ဘိန်းတော်ဆရာဆိုတော့ဘိန်းတော်ဆေးကြီးပြောက်တယ်ဆိုကိုယ်လည်းရွာပေါ်ချသွားတာပေါ့ဆရာတော်ကလည်းဘောက်ကြီးဆောက်ဆောက်လို့ဆိုဆရာလေးဖတ်မှဆိုလို့ရွာကြီးလိုက်မှာရွာเจ้าမှာလိုက်ပြီးဝါဆိုပြီးတဲ့တနေ့တနေ့မှာပဲ့တော်တော်ကြာရင်ဒီနေ့အမိုးဆုံးလို့လာပြီးပြအောင်ပြီသူကလည်းအဲ့လိုပဲဆောက်တာဆရာလေးလည်းအဲ့လိုပဲဆောက်တာဒါပေမဲ့အဲ့ဒီမှာမချုပ်ခဲ့နောက်ဆုံးတောင်းပြန်ပြန်နေဆရာလေးရဲ့ကိုယ်အိမ်ကပို့ပြတော့သူစိတ်ချမ်းသာအောင်လို့သူသွားတဲ့နေရာလိုက်နေပြီအဲဒီကိုဒီကိုအိမ်ပေါ်ပြန်လာချုပ်တော့အိမ်မှာလည်းချုပ်တာပေါ့အဲ့တော့သူအဲ့လိုဝေဒနာလို့ပုံလို့နေနေပေါ့နော်အဲ့မှာသူမောလို့တယ်ငါမင်းရဲ့ဆရာလေးရဲ့တယ်တပည့်တော်မောနေတဲ့အချိန်မှာလေးတဲ့တရားအားထုတ်တော့လို့ပဲတဲ့တခါတော့ဇာချက်နောက်သူကြီးတပည့်တော်ကိုအုပ်ချလိုက်လို့ပဲလေးပြီးတော့တဲ့အဲ့အလေးထဲမှာလေးတဲ့ဆက်ဝိုင်းပေါ်လာတယ်ဆက်ဝိုင်းအဲ့ဒီအဝိုင်းထဲမှာတပည့်တော်ကြည့်လာတယ်ပြောလဲဘာမှလို့လဲဒီပိုင်းကလေးလို့ဒီပိုင်းပေါ်သူပြောတာဟိုသူပြောတဲ့တူပြောတာပေါ့ဝင်းဝင်းဝါဝါဝင်းဝင်းဝါဝါနဲ့အချုံတက်နေတယ်လေတွေ့တယ်တဲ့။နောက်နည်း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 လေးနဲ့အကောင်အောင်လေးနဲ့လည်းတွေ့တယ်တဲ့။အဲ့ဒါကြီးကလဲနေတယ်။အဲ့ဒါနဲ့ပုံပုံကြီးကပြေးပြရတယ်။ပုံပုံကမိလာအောင်။ပုံပုံကြီးကအမိုးကတော့အဲ့ဒီတော့အဝိုင်းတွေ့တယ်။အကောင်လေးလည်းတွေ့တယ်။အချုံတက်တယ်လေတွေ့တယ်။ကိုယ်စိတ်ကမှလည်းမှန်းပြီးတော့အချုံတက်လို့ကအနက်ပြီးဖြစ်တယ်။တွေ့တယ်ပုံပုံပေါ့။အကောင်မလောင်နေတဲ့အခါတရိစ္ဆာန်ပုံဖြစ်တယ်။နော်။အကောင်မလောင်ရဲ့အဲ့ဒီတရိစ္ဆာန်ပုံပိတ်တာပုံတွေနေမှာပေါ့။ตัวเนเนี่ยโอ้สรอกอะล่ะเนี่ยเลยสรอกตะมี้เนี่ยนี่อโมอ่ะไอ้เซวายโหอจีอ่ะถ้าปริศนาตรงก็พอเลยเนี่ยกูก้าวเนี่ยอายุโหกูน้าเลยตะลูกูเนี่ยแหละပြောไล่กันนี่มาบ่กูก้าวเนี่ยกรีนนมิตรกูอายุปิดรู้สิก้าวเนี่ยโหกูปุ๊ดเลยเนี่ยกูชุบขาได้จ้ะเนี่ยอะล่ะเนี่ยเนี่ยเนาะรอบต่อค่ะจ้ะเชลี่เนี่ยไอ้หนูปิดรู้นี่เนี่ยบริญะบริญะอะล่ะเราชื่อเนี่ยအတောင်လဲပါလေတဲ့ဖျားထိတယ်တော့ဘာပေါ်လဲတဲ့ဘောပြောကုန်းမှုဆိုတော့ဖျားထိတယ်တော့ဘာပေါ်လဲတဲ့အဲ့ဒါပိုင်ရထားခေါ်တာဗောဟိုဒီအဲ့ဒီပိုင်ရထားဆင်းရင်လာကိုကအမောကလည်းပြေကြတာဆိုတော့အရင်ရွှေဖောက်ပြီးကိုပြောလိုက်နေတယ်အဲ့ဒါပိုင်ရထားအမောမအားသေးလို့မခေါ်တာအားရင်ခေါ်လိုက်မယ်ခေါ်တဲ့ကဆရာလေးကိုလက်ကုပ်ပြအောင်ပြလာလို့ဆရာလေးကအဲ့ဒါအမတ်တမဲ့တော့ပြောလိုက်တာပြောပြီးနေတော့အဲ့ဒါဘုဘောသွားပြေးလျှောက်ပြန်ရောအမအားလို့ဒေတာကြီးတဲ့အမိုးပြီးနေပြီတဲ့။တေးမမိုးနဲ့တော့လေစိတ်ချိတ်ပြီးဆိုရတာ။ဘု
ู่เลยอายุเพิ่งอยู่ล่ะติมากเนี่ยก็ไม่รู้งงๆว่าอู้กูขันซ้าเนี่ยไม่รู้ก็เลยไม่รู้จี้อ่ะชุบเลยส่วนเนี่ยพอเนียนๆชุบแล้วกูก็ชุบไปเลยไอ้นี่ไอ้กูสิทธิ์ใจอย่าดูบางซ้าจริงนะกูลงไหนกันแล้วดิกูไม่รู้หนีจริงนะชุบไปแล้วอัตตันซงลงไปแล้วအဲ့လိုလုပ်ပြီးတော့နောက်တစ်ခါကျတော့မိလာလို့ဒီထင်ပါရဲ့ဆယ်ရက်လောက်လုပ်ပါလားကျန်လေးရဲ့ညတော့မှလူကတမိတော့အိမ်ကြီးကအိမ်ကပျော်လို့ပေါက်တာတော့သူကပြောတယ်သူအာယုံနဲ့သွားတဲ့ပုံစံဆိုတော့အာယုံမှာပုံကြီးကြီးပေါ်တယ်လေပေါ်နေတော့တမိတော့အဲ့ဒီအိမ်ကြီးကလည်းအယံပျော်လို့ပေါက်တာတော့ဒီဘလို့ပုံလဲကိုယ်စိတ်ထဲမှာသိလိုက်တာအယံအရှင်းရလေချွေရောင်ဖြစ်ရင်သူကလည်းပုံဖြစ်တယ်ပေါ်ပြတ်တာဘလို့ဆောက်ဦးလဲအချုံနဲ့ပါတော့ကျွဲလိုက်ပြီးလာသိတယ်ကျွန်တော်ကတော့မပါဘူးဆရာကြီးရဲ့သူကလည်းအုံးနဲ့အုံးဆိုတာဆရာကြီးကဇင်ရက်တယ်လေအုံးဆိုတာဖွင့်ထားတယ်လေအရင်ရှင်းအောင်ဇင်ရက်တယ်ပေါ့နော်အဲ့ဒါကိုပို့ပြီးတော့ဒါဆိုဘာရောက်လဲဆိုတော့ပြည့်ညက်ကိုမလက်တတ်တော့လားဝိညာဏနဲ့လုံးတာတော့ပြည့်ညက်ဒီသူကသူစင်တန်တော့တော့ဆင်းနေတော့ဒီနံပါတ်ကြီးမလက်တတ်ဘူးအဲ့ဒါနဲ့လိုက်ဆရာဆရာကြီးကြည့်လိုက်တော့သူရှင်းရခင်းထားတဲ့ဖြာကိုလက်ကိုကြည့်ရတယ်အဲ့ဒီအရာနဲ့အစ်စ်တယ်ဆိုတော့ဒီဖြာရဲ့အရာကတော့မြင့်နေတာကိုရွှေရောင်ကြတော့ဝင်းနေတယ်လေအော်ဒါရွှေရောင်နဲ့ဥပုံတပုံပဲပြီးတော့စိတ်ထဲမှာလည်းပုံပုံကြီးပြန်ရအောင်ပုံပုံကြီးကအေးလည်းမကြတော့ဘူးခင်ဗျာအဲ့လိုပါပဲချုပ်ကံကြီးကြတော့ချုပ်နေတဲ့အချိန်မှာတိတိချာချာတပည့်တော်လက်သုံးချက်ပုံပြီးအဲ့လိုလက်ယူကြတယ်နောက်တော့မှဘေးနာကူပါလီကပြောတယ်ရိုးဆရာကြီးတဲ့အမိုးကြီးလေးတဲ့အမိုးကြီးတိတ်တာပြောတယ်ရိုးဆရာကြီးကလက်ကုပ်ပြီးတော့လက်ယူပြသွားတယ်တော့အေးခုပဲလေအဲ့ဒါတော့ပြည့်တယ်ကောင်ကတိတိမဆိုင်ပါဘူးဟုတ်တယ်ဟုတ်တယ်လို့เสียเรียกเยอะขึ้นแล้วลูกไปยะทาซินล่ะลูกไปยะทาซีรัวเลยเสียเรียกโหปะอูลูกเยอะเลยล่ะตะแกงเนี่ยตุ่ยเนาะอะตะแกงจิ๋นเนี่ยลูกเนี่ยตะจี้เนี่ยตะจี้เลยโหขึ้นไปงาบีเตียก็ไม่ย่าတော့หรอกลูกเว้ยไม่ช่อเลยเพราะฉะนั้นตุ่ยดีเบิกอ่ะดีพี่แล้วเตจาล่ะดีก้าวมากระลงด้วยดีก้าวท้องบุญอยู่กูเนี่ยพี่ตีกันนี่แหละกระลงนี่แหละว่าเนี่ยยุบทุบอย่างเงี้ยแล้วอันตรายแล้วกูไม่อยากเลยว่าตุ่ยแหละก็ไม่อยากเหมือนกันဒီတော့ပြပြနောက်တော့ဒီမျက်လုံးကစကားပြောတယ်သူကလဲလဲအိတ်နိုင်တော့အဲငုတ်တော့လေးနဲ့လဲချုပ်သွားသူမျက်လုံးကိုကြည့်တယ်ပြလေပထမဒီတော့တင်ကလေးလူပြောက်ကအကြည့်ချောက်ဆုံးပထမကြည့်တက်လာအပေါ်လုံးလေးထွက်လာလေးနဲ့ကဒီဘုံဒီပေါ်လာပေါ်ပြီးတော့မှတေးပြီးအဲ့အကြည့်ချုပ်သွားသူမျက်လုံးကိုဆရာကြီးကကြည့်လာဘုံဘုံကိုလဲလေးထားတာကိုတင်ကလေးအမိုးအတွက်ကိုမှပြေးပြေးဆရာကိုဘာမှမပြေးတဲ့တမီးလေးနဲ့နေအနေတော့တော့ပြသူ့လမ်းသူကြည့်တယ်ကျတော့ဒါနဲ့သူလည်းသူကြည့်ရဆိုတော့သူချုပ်ခါပြီးတော့တစ်ခါမှအပြင်မှာအဲ့လိုတက်လို့စကားပြောတာဆရာကသူ့ကိုသူ့မျက်လုံးအဲ့ကြည်ကြည်တက်နေတဲ့အချိန်မှာလေစကားလေးပြောတယ်သိရဆရာကြီးကတရားတော့မပြတ်တတ်ဘူးပေါ့လူတယောက်ကိုစကားပြတတ်တဲ့လောကတော့အင်းကြောင့်သိတယ်အဲ့ဒါနဲ့ဆရာကြီးကလက်တာပြတယ်သူရှိမိုးလို့စကားလေးပြောတယ်ကိုလန်းကိုဖောက်ရောက်ပြီးသွားတော့တင်မန်းတယ်ကိုလန်းကိုဖောက်ရောက်ပြီးသွားတယ်အဲ့လိုပြောတာဆရာလေးကိုကြည့်ကြည့်ဝေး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 ပြီးတော့မျက်လုံးကတကယ်လေးကျူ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 းပြီးတော့ဆုံးတော့အဲ့ဒီမှာလည်းတရားရရတယ်ဆရာလေးဒါကြောင့်အဘုဘကိုပြန်မြင်တဲ့နေရာမှာဆရာလေးအဲ့ဒီချက်ပါတယ်သူကဒီလိုလေးဒီလိုကဒီလိုလေးပဲနေဒီလိုအဲ့ရတယ်ပြုတ်ကပထမကခိုင်သွားပြီဆန့်ပြရသူ့ကိုဆန့်ဆန့်အိတ်ပြီးတော့တေရောထားတယ်နေရာမှာဘယ်လိုတော့ရအောင်ဆရာလေးအဖေကကတော့ဒီမော်ဒယ်တော့ဒီယာကြီးကကိုင်းနေမှာဒီလိုကခုလေးနေပဲအတိပြောက်သွားတယ်နော်ခုလေးနေသူ့ကိုဟိုစီကောင်းမှဒီကတော့ဒီမော်ဒယ်နဲ့အချိန်မှာဆီယာကြီးကဒီဘက်ကဖြစ်တာဟိုဆီယာကြီးအဖေကလည်းဘူးကလည်းမြင်ပြီးတော့ဂျုတ်ကနေတည်းအောင်ဖိုးချလိုက်တာအဲ့ဒါမှသူကကတော့ဒီမော်ဒယ်ရရမှာဟိုအပြောင်နဲ့ဆင်းဆုံးသွားမှာဒီလိုကိုင်းနေတာကိုအကျောလိုက်သွားတာပေါ့နင့်နေချီလိုရတာလေအဲ့ဒါမှသွားတည်းကတော့အိုးဒီနံတရားလေးမသိဒီလိုကဘာမှလည်းမအော်နိုင်ပါဘူး။ကျုပ်ကလည်းအောင်နေတယ်။သူကဒီဒီယုတ်ကြီးကိုသူသိတဲ့နံတရားလေးမရှိတော့။အဲ့ဒါကိုမြင်ပြီးတော့လဲဆရာလေးသဘောပေါက်တယ်။ဒီလိုနဲ့သဘောလေး။ဒါမအင်းကကိုယ်တရားပြလာတာ။ဆိုလိုရင်းကတော့ဒီယုတ်ရလာရင်ဒီဝေဒနာတွေဒီတိုင်းရှိတာလေ။တနည်းနည်းတော့ယောဂတွေကိုလည်းထုတ်ကြတယ်။ဘုဒီနေရောကြီးကိုအားပေးတယ်။ဒါပဲဒီငါတို့တော့အသက်ကြီးပြီလေ။အဲ့ငါတို့တရားမရတော့ဘူးသူတွေအားမရောလေနှလုံးသွင်းကောင်းရင်ဒီရုပ်ကပေးတဲ့ဝေဒနာကြီးကိုယ့်အတွက်သမာဓိတွေကိုစဉ်းစားတော့လိုက်ရတာပေါ့လက်ပုံရောက်တယ်ဓမ္မပုံရောက်တယ်အဲ့ဒီကနေအစ်စ်ဒီအဆွဲတရားမတည်ဘူးအဆွဲပုံတော့မလုပ်ဘူးတော့ကောင်းတော့အဆွဲနဲ့အပယ်တော့လုပ်သွားတာပေါ့
အပယ်လွတ်သွားပြီတော့သူကဒီနတ်ဘုံဘဝမှာလည်းသူဆက်ချက်မယ်ဓမ္မဘုံမှာကျင့်ကြည့်ရင်းနဲ့မှမိတ်ပါလိမ့်မယ်ဒါသူလည်းဒီသူ့အတွက်ကတော့လက်ရှိဘဝမှာဒီကျင့်လာတဲ့အကျင့်ဒီအများကြီးတမာကြီးတွေထောက်ပံ့ပေးတယ်အဲ့ဒါအသက်ကြီးတဲ့လူတွေပဲလားလို့ကြည့်လိုက်တော့ငယ်တဲ့လူတွေရောပိုပြီးမရနိုင်ဘူးဒီတမာကြီးကလေရနိုင်ပါလေဒါအားရှိလို့ပါအဲ့ဒီမဲ့ဘုံကလည်းဟောတာပါလေအခုကြည့်ညာဝိပဿနာလေးလို့ကြည့်ကြည့်နေတော့အများဆုံးအောက်ခြေတစ်ဖက်ကိုရကြပါလိမ့်မယ်အခုကြည့်ဒီကိုရင်ကြည့်တော့ဒါအခုတရားတော်အများကြီးလို့ထင်တာလောကမှာမကြည့်မဲ့ကဘလို့ရှုပ်ကြည့်နေအမှုလို့ဇောနေတယ်နှစ်မြုပ်နေတယ်တော့ဘုံကြီးပဲဒါပေကိကောကလည်းရောလေဘုရားကဘုရားကပြောက်တယ်အဲ့ဘုံကိုဟိုရှောက်တယ်ဘယ်နဲ့ကတော့ချက်နေတယ်ဘုံကိုလူတွေကလောဘဒေါသမောဟတွေနဲ့တည်နေကြည့်ရတယ်။အခုလိုလေကိုပြီးတော့ကြားပြီးတော့လို့ကိုပြောင်းနေပြောင်းတက်ပြတ်ဖို့လည်းမလိုဘူး။ပြီးတော့စိတ်ကလေးတော့တက်တယ်လို့ဟိုတက်ကြတာလေ။စိတ်ကလေးကဘယ်လိုစိတ်ကိုလဲလို့ကြာတက်ဖြစ်မှပြန်မယ်။ရိုက်မယ်။ပုတ်မယ်။ဆိုပြီးတော့အဲ့စိတ်ကြီးလည်းရှိပါလေ။ရိုင်းတိုင်းကြမ်းတဲ့စိတ်ကိုလို့ဆိုတော့အဲ့လာဘောနဲ့ကိုဘက်ကတော့ဖြစ်ပြောင်းဟိုလာလေဘောဘယ်လိုပေါ်မလဲ။ရုပ်ဝါဒီကလည်းအရန်တို့တယ်လေ။ကိုယ်လုံးစင်နေတူတူဖြစ်လွယ်ရောက်ရဲ့တပည့်တော်အဲ့ဒီခက်တဲ့မှာတပည့်တော်တို့ကလည်းဒီလိုတက်လာဒီချင်းနေတက်လာဒါကတလားရင်းခဲ့တဲ့ပုံတော့သူ့တိုင်းကသူသွားနေကြတယ်တရားမောတာနဲ့ဟိုစကားစင်လေးတောင်မှပုံပုံကြီးလို့ကြတယ်တပည့်တော်မှိတ်နေရက်တန်ငါးကြောင်စားကြံနေငါးမှဖျားခဲ့ဆိုပါလေအေးအဆာတော့မှိတ်နေအဲ့ဒီလိုပဲတပည့်တော်တို့လည်းအများကြီးရှိတဲ့နေရာမှာစကားတွေပါလာတာဟိုဘက်ကအခုလိုလိုက်ရတယ်သူတက်သူတိုးလို့တိုးလို့တခါတည်းတဖြုံဖြုံနဲ့သေးတယ်လူအုပ်စတဲ့သေးတယ်လူလည်းသေးကုန်ကြတာပဲမကောင်းတဲ့အခုလိုတွေနဲ့သူအခုလိုတွေနဲ့သူခံပြီးတော့နေနေကြတဲ့လိုက်ရတယ်တပိုင်းတွောက်ဘူးအချိန်နဲ့သွားနေတာပိုပြီးတိုးတက်နေတယ်ပြောရတယ်တပြီးတော့လူဝိပဿနာလိုက်ရတယ်တိုးတက်နေတာပဲကြည့်နေရိတ်တာတွေလည်းမပေါ်ဘူးလားအများကြီးပဲလေလူတွေကအသိကြီးတဝေကတရားတွေနဲ့ကြင့်လာရတယ်ဒါလိုက်တလိုက်ဒါဘုဘောခွဲခြားပြတာပါဟိုဘက်မှာလိုက်တလိုက်ကောင်းနေကြတာပဲတဲ့။လိုက်ကြည့်ရင်တော့ဒါမြင်တာပေါ့တဲ့။ကိုယ်လိုက်ရက်ကိုကြည့်သွားရင်တော့ကိုလွတ်တာပေါ့တဲ့။အဲဘုံဘောတော့အဲ့လိုမိတ်။ဟုတ်ပါလေ။အခုကြည့်လေကိုရီးယားကဒီမှာကြည့်ဘလူးစိတ်တွေပြောက်အောင်ဒေါသစိတ်တွေလေ။ဘလူးစိတ်ရဲစိတ်တွေပြောက်အောင်မှာဖဲသွား။ဘုံမှာအဲ့စိတ်တွေစီးပြီးတော့အကုန်လုံးအမောက်ဖုံးနေ။ဘောရမှာလည်းမှာဘာမှမသိတော့။အဲဒါမလို့ချောင်းကြည့်ရဲ့ဆရာလေးလိုနေနေတာ။ဟိုဘုန်းကြီးတွေကလူဖြစ်မယ်လူတွေကလူဖြစ်မယ်အဲစိတ်တွေပြောင်းတာပေါ့နော်အဲ့လူတွေပေါ့ကျင့်ဟိုဘုန်းကြီးတို့ဟွာမဟုတ်ဘူးနော်ဆရာလေးဒါအရင်ကြားရပြည့်စကားကိုပြောတာဟုတ်ဆိုလူစိတ်တွေဖြစ်သွားတော့လူလိုနေတယ်လူကျင့်နေကျင့်ရတယ်ပေါ့နော်ဆိုလိုတာရှိပါတယ်လောကမှာလည်းရှိကြမှာဒါပေမဲ့ရှိတယ်တပည့်တော်ကကျင့်တဲ့တိုင်းကတော့နှလုံးမသွေးပါဘူးလေကိုကျင့်ရင်ကိုလို့ကိုလို့တော့ကိုလို့သူများမဝေးပါဘူးသူများစိတ်ကိုစစ်ဒါပေမဲ့ရှင်ကပေါ်ထားတဲ့ဟိုအတိတ်ကသူဖြစ်နေတဲ့ဒီခက်ကြီးတွေကတူနေအဲ့ဒီထဲမှာမှကိုယ့်ကိုပြည့်နေတဲ့တရားတွေနဲ့အခုဒီလိုကိုယ့်လမ်းကြောင်းကိုကြည့်နေကြတော့လွတ်မြောက်လာတော့ဟောသူတို့ကစိုးနေခြင်းသူတို့မကောင်းနေခြင်းဆိုတာနဲ့ပုံပုံကိုကောင်းအောင်ပဲကြည့်နေကြတာဒီလိုအခုဒီတရားတွေကလေမဝေးပါနဲ့ဝေးမှန်းသမျှပြီးအခုလိုအကုန်ဖြစ်ကိုယ်တို့ကောင်းဝေဘာမှာတော့သူ့စိတ်ကိုဖြစ်နေတာပေါ့ကိုယ်စိတ်နဲ့ကိုယ်နေကိုယ်ဖြစ်လာတဲ့အကုသိုလ်စိတ်ကုသိုလ်စိတ်တွေကိုပယ်ထားရင်ကိုယ်ဘာမှစိတ်မှမရှိအကြောင်းပိုက်ဆိုင်လို့ပေါ်လာတဲ့စိတ်လေကိုယ်တတိထားပြီးဆုတက်တယ်ဆိုရင်သူကအနိစ္စဉာဏ်လေးနဲ့ရှုသွားတယ်အနတ္တဉာဏ်လေးနဲ့ရှုတာဒါပဲ့ပဲ့သွားတာလေဉာဏ်ဒီရအောင်ဖြစ်သွားအနိစ္စဉာဏ်ဝင်လာဥပမာဖြင့်ဖတ်ဆိုဘယ်သူလေးဘယ်ဝါရေးဆိုပြောလို့ကိုယ်စိတ်မှာဝေဒနာဖြစ်သွားပြီးခံစားသွားပြီးဆိုကိုယ်ကျင့်လာတဲ့အကျင့်တွေကကိုယ်တတိထားခန္ဓာနာဝေဒနာကိုကတက်လက်ပိုင်ဆိုရင်ဒီခန္ဓာနာလေးကိုကြည့်ရတယ်ဒီခန္ဓာနာလေးကလည်းအကြာကြီးမနေပါဘူးချုပ်ပြတ်သွားတယ်ပြတ်သွားတော့အဲ့အပြက်ကလေးနေရာမှာပဲသူကမျက်မှောက်ပြနေတယ်သူကဇာတိခန္ဓာပြောင်းရှုလိုက်ဇာတိခန္ဓာပြောင်းရှုလိုက်ဆိုတော့ဒါကလက္ခဏာကိုပြောတာညံကြတော့သူကပိုင်လာတယ်အဖြစ်နဲ့အဆင့်ပေါ့ဖြစ်တော်တွေဟိုတိုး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 သွားပြီးတော့နောက်ဆုံးကြတော့သူကဘာမှအထင်ကြီးမရှိတဲ့ကဘလာလေးတက်နေတယ်ဘလာနိဗ္ဗာန်ပါပဲ။ဘုရားသခင်ကိုဆရာတော်ဘုရားကြီးပြောတယ်လေ။ဆရာလေးကိုလည်းတာဝန်ရဲ့အရှင်ကြီးကိုလည်းတာဝန်ပါပေါ့။
ကျက်မှလည်းကျက်နေတာရှိတယ်တဲ့။ခွေးမှလည်းခွေးနေတာရှိတယ်တဲ့။အဲ့လိုတော့ဘယ်လိုယူစား။တပိတော်လို့ယူလာတာကလူလိုသိတဲ့လူတွေအခုပေါ့လေပုံပုံကိုဒီကြီးတဲ့ပုံပေါင်းလို့လူလိုယူလာတာဟုတ်။ဒီလူလိုသိတဲ့လူတွေမှကြင့်ပြီးသေလွန်ပြီးမှနိဗ္ဗာန်ရမယ်လို့ပြောကြတာဟုတ်လား။အဲအခုကြင့်တာတဲ့။နောက်တယ်မလို့ဟိုပါကြလို့ရှိရင်နိဗ္ဗာန်ရောက်မှာပေါ့။အဲ့လိုကြီးကလုံးလုံးတက်တက်ဆက်ဆက်မှားလို့တကယ်ကိုတရားကြင့်တော့မှာလေ။အခုပြစ္ဆုတ်ဘဝမှာပဲနိဗ္ဗာန်ရှိခုနဆရာတော်ကြီးပြောလို့ခွေးမှလည်းခွေးနိဗ္ဗာန်ရှိတယ်ကျက်မှလည်းကျက်နိဗ္ဗာန်ရှိတယ်ဆိုတော့နိဗ္ဗာန်ဆိုတာဘာလဲ။ခုကျက်တဘာဝကိုကြည့်ခွေးတဘာဝကိုကြည့်သူ့ဘုသူခွေးလို့သိတာကျက်လို့သိတာဒါပေမဲ့သူ့ဘဝနဲ့သူလှုပ်ရှားပြီးနေတာပျော်တယ်လည်းမရှိပြင်းတယ်လည်းမရှိစိတ်ဆိုးတယ်လည်းမရှိဘူးစိတ်ညစ်တာလည်းမရှိဘူးသူ့မှာတော့ကရှိတယ်အဲ့လိုလို့သူ့ဘဝတိုင်းနေလို့ဒါပေမဲ့အဟိတ်ပြိဿံဖြစ်နေတဲ့အတွက်မောဟသိမှုမပါတဲ့အတွက်သူဒီနိဗ္ဗာန်လို့ပြည့်ညက်တက်ပြီးလို့မရဘူး။ကိုယ့်ဘက်ကခံစားတာတဲ့ဟိုဒီဘက်ကတိတဲ့ဉာဏ်တိနဲ့တိလိုက်တဲ့အခါသူ့မှာလည်းလွတ်တဲ့အတွက်နိဗ္ဗာန်ကိုပြည့်တယ်။အဲ့ဒါကိုဆိုလိုတာပါ။ဒါမူလဆရာကြီးဟောတဲ့ထဲမှာလေ။အတပီးတော်တို့ဒီလေအခုလောဘဒေါသမောဟအခုပြစ္ဆုတ်မှန်လေးရှိသလား။ခုရှိတာအခုရှင်သာတို့နားတော့နေတဲ့အချိန်မှာရှိတာ။မရှိလွတ်နေတာပဲ။လောဘဒေါသမောဟသမာနာမရှိဘူး။အတိလေးတခုတော့ရှိ။ဒီတော့လေလောကရဲ့နိဗ္ဗာန်ရဲ့လက္ခဏာတစ်ခုပဲ။သူကလောဘဒေါသမောဟကိုသူကဉာဏ်ကပယ်တတ်ထားတဲ့နေရာဗလာလေးပေါ့။ခန္ဓာဇာတိမှာနောက်ဥကြမှာပါအားလုံး။နံပါတ်1ယုတ်၊နံပါတ်2ယုတ်၊နံပါတ်3ယုတ်ဆိုပြီးတော့ယုတ်3ယုတ်နဲ့ပေါ်လာတာလေ။တော်တော်ကံတန်းနာလို့ပါပါ။အဲဒီခုမမိုရီစစ်တင်လာလည်းပဲဒီဖန်ထားတဲ့ဒီမှာတချို့လည်းနာကြတယ်ဒီတိုင်း။တချို့ကလည်းဒီကိုပုံပေါ်နဲ့ပေါ်တဲ့တရားကိုနာရမှုလေအချိန်ကြီးခါကနာရမှုလေနာရမှုလေအဲ့ဒါကလေအခုလက်ရှိပြစ္ဆုတ်ပံအခုတပိတော်တို့ရထားတဲ့ဒီဘဝထဲမှာပဲလေကိုပယ်တတ်ရမယ်ကိလေသာကိုကင်းစင်အောင်အခုလိုပဲပယ်တတ်မယ်လည်းတော့မသိဘူးလေဒါတွေကင်းစင်သွားရင်အခုလက်ရှိဘဝမှာပဲနိဗ္ဗာန်ဆိုတာရှိတယ်ဆိုတာဒါတပိတော်တို့ယုံကြည်တယ်ဒီတိငါနိဗ္ဗာန်လေးတွေ့လို့ဆိုတော့မိမိတို့ဒီလေအာသာတရားရဲ့သူ့ရဲ့ရိုးရကလေးအတိုင်းဗုဒ္ဓဘာသာကိုကိုယ်ပွဲချိုးပဲနဲ့တကယ်ဗုဒ္ဓရဲ့လမ်းစဉ်အတိုင်းကြင့်ပြီးတော့အခုကြင့်ရင်းနဲ့ဒီကြင့်ဝက်လမ်းစဉ်မှာပဲလောဘဒေါသမောဟတွေပယ်တတ်လို့လွတ်ဝက်ကလေးတွေရရင်တည်ငါသိမ့်ပါလေးလို့လည်းမှတ်ပါနော်ဒီတဲ့တိုးလို့တိုးလို့တိုးလို့တည်ငါလေးရရမယ်ဝိကမနာဝိကမနာလေးသဘုတ်စီရပါသားပါပဲအဲ့တော့လမ်းကြောင်းမှန်ဖို့ပဲအရေးကြီးတယ်ကြင့်ကြံဒီကူဟာကိုယ်ကိစ္စလမ်းကြောင်းနေလည်းတန်လာကြပါပြီ။ခုနလိုင်းတိုင်းတွားတဲ့ခါမှာတပြည့်တော်ကဒီလိုင်းနဲ့ဝင်နေတယ်။မကောင်းတဲ့စိတ်နဲ့ကောင်းတဲ့စိတ်ဒီတော့ဘောအကုသို့ကုသို့တိတာလူ။အခုတပြည့်တော်လူဘဝတော့ရောက်တယ်။တပြည့်တော်ပြပြောတယ်လို့ပေါ့။သက်60ကျော်မှလူဘဝရောက်တာ။အခုလူတွေလို့ပြောတာလူမဟုတ်ဘူး။လူတဲ့။နော်။တပြည့်တော်ကလူလူမဖြစ်အောင်လူရတယ်။အကုသို့ကုသို့တိအောင်မနေဟိုလွန်ခဲ့တဲ့3ရက်လောက်ကလူနေရတယ်။ပြည်လား။အားလေယုံရင်းဆက်ခံတယ်အဲ့ဒါလူရတယ်လူဘဝဒီမှာအကုသို့ကုသို့လေးသိတာကလူဖြစ်လာတယ်နော်အဲ့ဒါဒီမှာလုံးလုံးမသိလူမယ်ဒီဆက်တပါးမိနေတယ်လူပြန်နေတာဒါကြောင့်ပေါ့လူလူလူတဲ့မှာကိုကလူဖြစ်အောင်ကြိုးစားတာအခုတပြည့်တော့လူဘဝဖြစ်နေကြပါတယ်နော်အဲ့ဒါပြည့်ညက်ရုပ်ကတော့ဒီလားရှင်ပေါ့နန္တရားလေးရဲ့အတိအရတော့အခုလိုကုသိုလ်တည်တဲ့အတွက်တပည့်တော်လူဖြစ်ပါပြီ။လမ်းဆုံးလမ်းသွားရောက်ပြီ။အခုလိုကုသိုလ်ရောပယ်နိုင်ရင်နိဗ္ဗာန်ဆိုတာလက်တွေ့ဒီဘဝမှာရှိပါလေ။နော်။ဆက်ပြီးအားထုတ်ကြမယ်။အခြေရလေး35မိနစ်လောက်ပါ။ဆရာကြီးဗျာ။ပြည့်ခွင့်ရှိတယ်ဗျာ။မောဒနာတော့ဒီကိုကြည့်ကြပါ